အားလုံးပဲမင်္ဂလာပါကိုရီးယားချင်တဲ့ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ချင်တဲ့ကနေလက်ကောင်ရုပ်လို့ခေါ်တယ်ဈေးကွက်ရုပ်လေးတွေကတင့်ရင်အတွက်လက်ကောင်နမိတ်ဖြစ်စေသလားဒါမှမဟုတ်ရင်ခုနှစ်သားသမီးတွေအတွက်ဘလို့ကောင်းကျိုးဆိုးကျိုးတွေဖြစ်စေသလဲဆိုတာကိုလေ့လာမှတ်သားထမြတင်ဆက်ပေးမှာဖြစ်ပါတယ်ဈေးကွက်ကိုလူတော်များကလက်ကောင်လို့ထင်မဲ့ကြပါတယ်အိမ်နေစံတွေမှာအမြတ်တနုံနဲ့ဈေးကွက်ရုပ်တွေစောင့်ထားကြတာကိုတွေ့ဘူးကြပါလိမ့်မယ်ဈေးကွက်ကိုမြို့မှာတွေ့ရခဲ့ပေမဲ့တောရွာတွေမှာတော့အလွယ်တကူမြင်ရတွေ့ရတတ်ပါတယ်ဈေးကွက်ကိုမြင်တွေ့ရတဲ့အချိန်တွေကညဘက်တွေကပိုများပါတယ်ဟုတ်ပါတယ်ဈေးကွက်ညမှာထွက်တဲ့အနိဋ္ဌတရဝပဲဖြစ်ပါတယ်ဈေးကွက်ကိုညမှာမြင်ရတဲ့နေရာမှာမူတည်ပြီးအတင်းနဲ့မိတ်ကောက်ယူကြတာကိုဘုသူတ္တရအနေနဲ့ပြောပြလိုက်ပါတယ်နော်ညအခါတေကိုင်းအဆုံမှာဈေးကွက်နားနေသူကိုတွေ့ရင်ဥစ္စာပစ္စည်းတိုးပွားဖြစ်ထွန်းတတ်ပါတယ်ညအခါတေကိုင်းကြောင့်မှာဈေးကွက်နားနေသူကိုတွေ့ရပါကမိသားစုဝင်တို့ကအိမ်ကထွက်သွားတတ်ပါတယ်။ညအခါတချောက်ပင်ရဲ့တခေါက်မှာဈေးကွက်ရှိနေသူကိုတွေ့မြင်ရပါကနေအိမ်မိလောင်တတ်ပါတယ်။ညအခါတိပင်အစိုးရဲ့တခေါက်မှာဈေးကွက်ရှိသူကိုတွေ့ရပါကခက်ရန်ဖြစ်ပွားတတ်ပြီးညအခါ၆ချတုံလုံးပဲနေရာတစ်ခုမှာဈေးကွက်ရှိနေသူကိုတွေ့ရပါကထိခိုက်တံရတစ်ခုခုနဲ့ကြုံတွေ့ရတတ်ပါတယ်။ညအခါနေရာမျိုးဈေးကွက်ကိုတွေ့မြင်ရပါကပစ္စည်းခိုးခံရခြင်း၊လူဝင်ခြင်း၊အငင်းပွားရခြင်း၊တောက်ကကြုံရခြင်းဒုက္ခရောက်ခြင်းတို့ကြုံရတတ်ပါတယ်စင်စစ်ဈေးကွက်ကညအခါမှသာမြင်ရတာကြောင့်အချို့ကမကောင်းဆိုးဝါးငတ်လို့မှတ်ကြပါတယ်ဈေးကွက်ရဲ့သဘာဝကိုမျက်လုံးမျိုးမျက်စံပြူဖြစ်တာကြောင့်အဆိုးဘက်မှာကြည့်ရင်မျက်လုံးမျိုးမျက်စံပြူမျက်ကလေးပြာဘေးဒုက္ခများမိနေမိတ်အမူဒုက္ခများတဲ့နေမိတ်ပင်ဖြစ်နိုင်တယ်လို့ဆိုကြပါတယ်ရှေးလူကြီးသူမပညာရှင်များကဈေးကွက်ရုပ်ဆောင်ခြင်းနဲ့ပတ်သက်ပြီးစုံမင်းခဲ့ပါတယ်ရှေးထုံးများမှာလည်းမှတ်သားစရာကောင်းလာပါတယ်ဈေးကွက်ရုပ်ကိုဆောင်နိုင်ကောင်းသည်မဟုတ်ပါတနင်္ဂနွေသားသမီးဘရဟုသားသမီးအင်္ဂါသားသမီးစနေသားသမီးတို့အနေနဲ့ဈေးကွက်ရုပ်ကိုလုံးဝမဆောင်သင့်ပါဘူးစောင်းမှာကလက်မရွှင်သည့်အပြင်အနောက်အရှက်များစိတ်တော့ကရောက်ဆရာများနဲ့ကြုံတွေ့ရတတ်ပါတယ်တနင်္လာသားသမီးတောက်ကြသားသမီးတို့သာလျှင်စောင်းမီဆိုရင်စောင်းနိုင်ပါတယ်စင်စစ်လောကီလူသားများဖို့လောကီရေးရာကြီးပွားရာကြီးပွားကြောင်းများအတွက်ဖျားတရားတန်ကမိဘဆရာတို့ရဲ့ဂုဏ်ကျေးဇူးကိုဥချိတ်ထားခြင်းလုံလဝရိယရှိခြင်းအလုတ်ကြိုးစားခြင်းမပြင်းရခြင်းစသည်တို့လိုအပ်ပါတယ်မဲရိတ်ဆန်ရုပ်ကိုဆောင်ဝင်မြတ်နဲ့တော့အချိုးပေးကန်ထုမလာနိုင်ပါကြောင်းလေးလာတွေ့ရှိရသမျှကိုဖော်ပြပေးလိုက်ပါတယ်။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်တင်ဆက်ပေးသားတာကတော့လက်ကောင်ရုပ်လို့ခေါ်တဲ့ဈေးကွက်ရုပ်လေးတွေကတဲ့ရင်အတွက်လက်ကောင်နမိတ်ကောင်ဖြစ်စေသလား။ဒါမှမဟုတ်ရင်ခုနှစ်သားသမီးတွေအတွက်ဘလို့ကောင်းကျိုးဆိုးကျိုးတွေဖြစ်စေလဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ကျွန်တော် channel လေးကိုကြည့်ရှုပေးခဲ့တဲ့တယောက်ချင်းစီနိုင်ကိုကျေးဇူးတင်ပါတယ်။